ဆုံဆုံးချက်ညာချောင်းဆိုးဆိုတော့လူတိုင်းကြားမှုပြပါလိမ့်မယ်ဟိုတချို့လည်းကြားမှုကျင်မှာကြားမှုမယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကာကွယ်ဆေးထိုးနေကြတဲ့လူတွေတော်တော်များများတော့ကျွန်တော်ကြားမှုပါလိမ့်မယ်အာဆုံဆုံးချက်ညာချောင်းဆိုးဆိုတော့ကျွန်တော်မြေကြားမှုနေကြစကားလုံးပေါ့နော်အာတနေ့ကကျွန်တော်ကို comment မှာမေးလာတယ်ဗျအဆုံဆုံးချက်ညာချောင်းဆိုးဆိုတာဘာလဲပေါ့နော်ဘယ်ကနေစဖြစ်ကြလဲဘာကြောင့်ဖြစ်တာလဲဘယ်လိုလက္ခဏာတွေခံစားရလဲဆိုတော့ကျွန်တော်မေးလာတယ်ပေါ့နော်ဆိုတော့အာတကယ်တော့ဗျအဆုံဆုံးချက်ညာချောင်းဆိုးဆိုတဲ့နေရာမှာပေါ့နော်ဆုံဆိုးကတက်တက်ချက်ညာတက်တက်ပေါ့နော်ဆုံဆိုးရောချက်ညာရောမှာကျွန်တော်ချောင်းဆိုးကြရပေါ့အဲ့ဒါဆုံဆိုးချက်ညာချောင်းဆိုးပဲကျွန်တော်ခေါ်ကြတာပေါ့နော်ဟောကျွန်တော်ကဒီယောဂနှစ်ခုဖြစ်တဲ့အတွက်ပေါ့နော်ခေါင်းစဉ်နှစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့ဆုံဆိုးတက်တက်ချက်ညာတက်တက်ကိုကျွန်တော်ခွဲပြောပါမယ်ဆိုတော့ဒီနေ့ကတော့ကျွန်တော်စိုးစိုးအကြောင်းပဲကျွန်တော်ပြောလိုက်ကြအောင်လေးနော်စိုးစိုးကကျတော့ကျွန်တော်တို့အင်္ဂလိပ်လိုရောဆေးစားလိုရောကျွန်တော်ဒီသီးရီးယားလိုကျွန်တော်ခေါ်တာပေါ့နော်ဘက်တီးရီးယားတစ်မျိုးကြောင့်ကျွန်တော်ကူတာပါကိုရီနီဘက်တီးရီးယန်ဒီဂျီရီးဆိုတဲ့ဘက်တီးရီးယားတစ်မျိုးပေါ့ဗျာသူ့ရဲ့ကူးစက်ပုံကကျတော့ကျွန်တော်တို့ဟိုကိုဗစ် -19 ကူးစက်ရတဲ့ပုံနဲ့ရန်တူတယ်ပေါ့နော်ဟိုချောင်းဆိုးလိုက်တယ်နှာချိလိုက်လို့ဒီရေမုံရေမွားလေပါတာအေးရေမုံရေမွားတဲ့တစ်ဆင်ကျွန်တော်ကူရရရှိမယ်ထုံးစံတိုင်းပေါ့ကျွန်တော်တို့ဒီမျက်နှာပြင်ပေါ့ရေမုံရေမွားရင်ကြာလို့သွားချိမိလို့ကူဆက်တာမျိုးလည်းရှိကောင်းရှိမှာပေါ့နော်အဲ့အရှိနိုင်မယ်ဒါပေမဲ့သူ့မှာကျတော့ဒီ COVID-19 နဲ့မတူတာကျတော့ကျွန်တော်တို့ဆုံဆိုးမှာအရေးပြားရမှာပေါ့နော်ဒီအနာကွက်ကြီးတွေဖြစ်တတ်တယ်ဒီအနာကွက်တွေကိုသွားချိမိကင်မိလို့မျိုးကူဆက်တာမျိုးကတော့ရှိတော့ရှိတယ်ပေါ့နော်ဒါပေမဲ့ဒါကတော့ရှားတော့ရှားတယ်ပေါ့နော်အာရှားတော့ရှားဒီလိုမျိုးတော့ရှိတယ်ဒီဘက်တီးရီးယားပိုးကကျွန်တော်တို့ခန္ဓာကိုယ်ထဲဝင်သွားပြီဆိုရင်ကျွန်တော်9ရက်6ရက်လောက်နေရင်ဆိုရင်ဒီပိုးကူးစက်ခံရတဲ့သူကတဖြည်းအဖျားငုံငွေလေးပေါ့နော်ငုံငွေလေးဖျားလာမျိုးဖြစ်မယ်လက်ချောင်းလေးနာလာပဲပေါ့နော်အလက်ချောင်းလေးနာလာလို့ရှိမယ်ဒီကတော့ကျွန်တော်ကအကောင်ကြောက်တာမဟုတ်ဘူးဗျဒီဘက်တီးရီးယားကျွန်တော်ကြောက်တာမဟုတ်ဘူးအေးဘက်တီးရီးယားကနေကနေပြီးတော့ကျွန်တော်တို့အစိတ်တွေထုတ်ရပေါ့နော်အဲ့ဒီအစိတ်တွေဘာဖြစ်စေလဲဆိုတော့ကျွန်တော်တို့ဟိုဒီလဘင်းကြီးနေပေါ့နော်အာကျွန်တော်တို့လဘင်းကြီးနေဘူးနဲ့လို့ခေါ်တာပေါ့လဘင်းကြီးဖောင်းလာတာမျိုးပေါ့နော်ဒီလဘင်းဖောင်းလာတော့ဘူးနဲ့ဆိုတော့ကျွန်တော်တို့ကျွဲလို့ပေါ့ကျွဲလဘင်းလို့ခေါ်တာပေါ့နော်အာကျွဲလဘင်းလို့ခေါ်တဲ့အဲ့ဒီပုံစံမျိုးလေးကျွန်တော်ဖြစ်လာနိုင်တယ်နောက်တစ်ခါကျတော့ခုနအသက်ရှူလမ်းကြောင်းမှာရှိတဲ့နံရံတွေအာအသက်ရှူလမ်းကြောင်းနံရံတွေပျက်စီးစေပျက်စီးရဲ့အခါမှာဘာဖြစ်လာလဲဆိုတော့ကျွန်တော်ဆူဒိုမမ်ဘရိန်းလို့ခေါ်တဲ့အဖက်တွေပေါ့နော်အဖက်တွေဖြစ်လာအဲ့ဒီအဖက်တွေကကွာကျလာတဲ့အခါမှာဆိုရင်ကျွန်တော်အသက်ရှူလမ်းကြောင်းတွေမှာသွားပိတ်တာမျိုးတွေကျွန်တော်ဖြစ်နိုင်တယ်ပေါ့နော်အာအသက်ရှူလို့မရဘူးကျွန်တော်အသက်ရှူရက်သွားတာမျိုးဖြစ်နိုင်တိတ်နိုင်တယ်ပေါ့နော်အဲ့အမျိုးတွေရှိတယ်အာချို့တွေကျတော့အစာမျိုးချလို့မရဘူးအဲ့အမျိုးတွေရှိတယ်ပေါ့အာဒါတွေကကြောက်စာမကောင်းသေးဘူးလို့ထင်ကောင်းထင်နေပြီဒီထက်ကြောက်စာကောင်းနေရှိတာပေါ့နော်ဘာလဲဆိုတော့ဒီအကောင်လေးကကျွန်တော်ဆေးမကူတာကြာရင်ဒီဆေးမကူပဲဒီတိုင်းထားတာကြာရင်သူကသွေးကြောတွေထိကျွန်တော်ဆင်းသွားတယ်ပေါ့နော်အာသွေးကြီးဆင်းသွားတယ်သွေးရနေတစ်ဆင့်ကျွန်တော်တို့နှလုံးရွာတယ်အဲ့ဆိုရင်နှလုံးပေါ့နော်နှလုံးကိုထိခိုက်တယ်အာနှလုံးရက်သွားတာလို့ဘာလို့ဖြစ်မလဲနောက်ကကြောက်ကပ်ပေါ့အာကြောက်ကပ်ကိုဟိုရောက်တယ်ကြောက်ကပ်ပျက်စီးတာပေါ့နော်အော်စီးသွားနေလာတယ်ကြောက်ကပ်ကအလုံးမလုံးတော့ကောင်းကောင်းအာအဲ့ဒါလည်းတိတ်နိုင်နေပေါ့နော်နောက်တစ်ခုကကျတော့အာယုံကြောပေါ့အာယုံကြောတွေလည်းရောက်ပြီးအာယုံကြောတွေလည်းသူကလက်ဖြက်စီးတယ်လက်ဖြက်စီးရတဲ့အခါမှာကျတော့ကျွန်တော်လှုပ်ရှားနိုင်လို့ပေါ့နော် paralysis တွေကျွန်တော်တို့ဖြစ်နိုင်တယ်ဟိုကျွန်တော်အကျောသိသွားတယ်ပေါ့ဗျာအဲ့ဒါဖြစ်နိုင်တယ်အဓိကကတော့ဟိုမျက်လုံးပေါ့နော်မျက်လုံးမှာကျွန်တော်တို့ဟိုဒီပိုးကူးစက်ခံရတဲ့လူနာတွေပေါ့နော်လူနာတွေကကြာကြည့်တဲ့အမြင်တွေကနှစ်ထပ်ဖြစ်နေတာပေါ့နော် double vision ကျွန်တော်ဖြစ်လာရှိမယ်ဒီမျက်လုံးတွေကျွန်တော်ပုံမှန်လို့ဆိုရင်မျက်လုံးတွေကအပေါ်ကြည့်လို့ရတယ်ဘေးကြည့်လို့ရတယ်အောက်ကြည့်လို့ရတယ်ပေါ့နော်ဒီလိုလှုပ်လို့ရနေတယ်ဒီပိုးဒီအာယုံကြောထိခိုက်ခံရတဲ့လူတွေကြာဒီမျက်လုံးကိုမလှုပ်နိုင်တော့ဘူးတော့နော်ကျွန်တော် antenna တွေလို့ခေါ်မှာမျက်လုံးကကြည့်လို့ပေါ့နော်အာတိမလှုပ်နိုင်ပဲနဲ့ရှိနေတာမျိုးတွေကျွန်တော်ရှိတာပေါ့ဆိုတော့ဒီပိုးကကြတော့တရေတိဖြစ်နိုင်တယ်ပေါ့နော်တရေတိဖြစ်နိုင်တယ်ဒါပေမဲ့ကို COVID-19 လို့ပဲကူးစက်တာမှန်တယ်သူကကြတော့ဒီကာကွယ်ဆေးမထိုးထားတဲ့လူမှသာကူးတာဗျဥမာပိုးရှိနေတဲ့လူတရားချောင်းဆိုးတဲ့နှာချိလက်ကိုရှိမှာဗျတပိနှစ်ပိကွာလို့ချောင်းဆိုးတဲ့ကိုမှကာကွယ်ဆေးထိုးထားရဆိုကိုမှကူးစက်ကြအကြောင်းမရှိဘူးပေါ့ကျွန်တော်တို့ဘာလို့ဟိုကျွန်တော်ဆရာဝန်တွေကကာကွယ်ဆေးထိုးပါလို့ပြောနေရတယ်ဆိုရင်သူကဗျာဆေးမကူဘူးကူးစက်ခံသွားရပြီဒီခုနဆုံဆုံးကူးစက်ခံသွားရပြီဆေးမကူဘူးဆိုရင်သူကဟော2ယောက်မှ1ယောက်သေနိုင်တယ်ဗျဥပမာဗျာ10ယောက်မှဆိုရင်9ယောက်ကျွန်တော်သေနိုင်တယ်တော်တော်ကိုကြောက်စရာကောင်းတယ်ပေါ့နော်ကိုဗစ်ထက်တော့ကြောက်စရာကောင်းနေတဲ့သဘောမျိုးရှိတယ်တကယ်တည်းထားပါတော့ကျွန်တော်ဆရာဝန်တွေမြင်လိုက်တယ်မိလိုက်တယ်ဟောဆေးကောင်ရောက်လိုက်လို့ဆရာဝန်တွေကူးရဆိုရင်တော့ဆရာဝန်ဘယ်လောက်ပဲစူးစမ်းဘယ်လောက်ပဲတော်တော်ပေါ့နော်10ယောက်မှ1ယောက်ကတော့သေကိုသေတယ်ဗျဒီဆုံဆုံးကအဲ့လောက်တိကြောက်စရာကောင်းတာပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ဒီကာကွယ်ဆေးကိုကျွန်တော်တို့အထူး in that art ကျွန်တော်တို့ light throw နေရပါတော့ကျွန်တော်မြန်မာနိုင်ငံမှာအခုထိုးပေးနေတယ်ကလေးကကွယ်စေးမှာဒီစုံစုပ်ကြညာကျွန်တော်တို့ငါးမျိုးဆက်ထဲမှာကျွန်တော်တို့ပါတယ်ဗျအာစုံစုပ်ကြညာပါတယ်ပြီးတော့ကျွန်တော်ချားဟာတွေပါသေးရပါတော့ဟိုအဲ့အရာတွေပါတယ်ဆိုတော့ကျွန်တော်မြန်မာနိုင်ငံမှာဆိုရင်2လ4လ6လပြီးတော့တစ်နှစ်ခွဲမှာကျွန်တော်တို့ပါတယ်ပေါ့နော်ဟိုအဲ့အရာကကွယ်စေးကိုကျွန်တော်ထိုးလိုက်ရင်ဒီလိုခုနပြောလို့ပေါ့နော်အရင်ကြောက်စရာကောင်းတဲ့ဒီလိုမျိုးစုံစုပ်လိုယောဂမျိုးကျွန်တော်မဖြစ်တော့ဘူးပေါ့
မဖြစ်တော့ဘူးအဲ့ဒါကြောင့်ကျွန်တော်သွားထိုးကြပါကျွန်တော်မြန်မာနိုင်ငံအဝန်းမှာလည်းကျွန်တော်အခုမေလ18ရက်နေ့ကနေစပြီးတော့ကျွန်တော်ထိုးပေးနေပြီပေါ့နော်ကျွန်တော်ဒဝဲမှာလည်းကျွန်တော်ကာကွယ်ဆေးတွေကျွန်တော်စားထိုးပေးနေပြီဒီကာကွယ်ဆေးအကြောင်းကိုကျွန်တော်အရှိအဝါဗီဒီယိုမှာကျွန်တော်ပြောပြထားတယ်ဗျတကယ်ကာကွယ်ဆေးအကြောင်းကိုမသိဘူးမြန်မာဒဝဲမှာထိုးပေးနေရမသိဘူးဆိုရင်ကျွန်တော်ဒီဗီဒီယိုလေးပြီးရင်အာကျွန်တော်ဒီ post မှာမဖြစ်ရင် link ချပေးထားမယ် comment မှာကျွန်တော် link ချပေးထားမယ်အဲ့ဒီ link ကိုကျွန်တော်နှိပ်ပြီးတော့ဒီ vaccine ပေါ့နော် vaccine ကာကွယ်ဆေးထိုးပေးနေတဲ့အကြောင်းလေးကိုကျွန်တော်ဝင်ကြည့်လိုက်ကြတော့ပေါ့ဒီနေ့ပေးချင်တဲ့ message လေးကတော့ဒီလောက်ပါပဲခင်ဗျာဒီလိုဗီဒီယိုလေးတွေကိုကျွန်တော်တို့ညနေပေါ့နော်တနင်္လာနေ့နေ့တောက်ကြညနေ6နာရီတိုင်းကျွန်တော်တင်ပေးနေပါတယ်ဒီလိုဗီဒီယိုလေးတွေကိုဆက်လက်ကြည့်ရှုချင်တယ်ဆိုရင်ကျွန်တော် Facebook ရဲ့ Share ဖွင့်ရဲ့နေရာမှာချမ်းမြေစေယုံတဝဲလို့ရိုက်ထိုက်လိုက်ပါအဲ့ချိန်မှာကျွန်တော် page လေးကြလာပါလိမ့်မယ်ကျွန်တော် like လုပ်ထားပါကျွန်တော် subscribe လုပ်ထားပါ notification လေးယူထားပါနောက်ဗီဒီယိုမှာပဲတွေ့မယ်နေတော့တတ်တာ